အားလုံးပဲမင်္ဂလာပါခိုင်မြတော့ကကြည့်ပေးကနေကြိုတော်လိုက်ပါရဲ့အခုကျွန်တော်မျှဝေပေးခြင်းနဲ့ဒီကြောင်းရလေးရတော့ကျွန်တော် Telegram မှာပုံမှန်ကြည့်ပို့တဲ့နီလန်းလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးကမသိသေးတဲ့မိတ်ဆွေအတွက်ကျွန်တော်ရည်ရွယ်ပြီးလုပ်ပေးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်မိတ်ဆွေသိချင်တဲ့အကြောင်းလေးတွေရှင်းလဲကျွန်တော်ရဲ့ Facebook page ဖြစ်တဲ့ခိုင်မြတော့ကကြည့်မှာဖြစ်ဖြစ် chat box မှာဖြစ်ဖြစ်လာရောက်မေးလို့ရပါတယ်ခင်ဗျာဒါဆိုရင်ကျွန်တော် Telegram မှာပုံကြည့်ပို့တဲ့နီလန်းလေးကိုကျွန်တော်မျှဝေပေးဖို့အတွက်ကျွန်တော် Telegram နဲ့ကိုတစ်ချက်တော့ပါမယ်ပြီးတော့ရင် message ပို့မဲ့သူရဲ့ chat လေးတွေကိုတစ်ချက်ဝင်ပါမယ်ပြီးတော့ရင်ဒီမှာကျွန်တော်မျှပြတဲ့နေရာလေးကိုတစ်ချက်နေပါမယ်โอเคဒီမှာကျွန်တော်တို့ကမိတ်ဆွေကပုံမှန်အတိုင်းကျွန်တော်ဒီပုံစံတိုင်းလေးပေါ့နော်ကိုပို့မဲ့သူကိုကျွန်တော်ဒီပုံစံတိုင်းလေးကျွန်တော်တို့ပို့နေသေးရဆိုရင်တော့အဲ့ပုံစံတိုင်းမပို့ပါနဲ့ဒါဆိုတော့ကျွန်တော်ပုံကြည့်ရမှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ပုံအစစ်အမှန်ပေါ့နော် quality အစစ်အမှန်ရမှာမဟုတ်ပါဘူးကျွန်တော်ပြောတဲ့နီလန်းလေးတိုင်းလုံးမယ်ဆိုရင်တော့ကျွန်တော်တို့ quality အစစ်အမှန်တိုင်းရမှာဖြစ်ပါတယ်โอเคဒါဆိုဒီမှာကျွန်တော်မြတ်ပြတဲ့နေရာလေးကိုတစ်ချက်နေပါမယ်ပြီးတော့ရင်မိတ်ဆွေပို့မဲ့ပုံလေးတွေကိုတစ်ချက်ရွေးပေးပါမယ်โอเคပြီးတော့ပြီဆိုလို့ရှိရင်ဒီမှာကျွန်တော်မြားပြလာတဲ့နေရာလေးကိုတစ်ချက်နေပါမယ်ပြီးတော့ရင်ဒီမှာကျွန်တော်ဝိုင်းပြလာတဲ့ဒီ set up file လေးကိုတစ်ချက်နေပါမယ်โอเคဒါဆိုရင်တော့မိတ်ဆွေကဒီတစ်ဖက်မှာကျွန်တော်တို့ကိုဒီမှာဓာတ်ပုံရိုက်ထားတဲ့ quality တိုင်းဟိုဘက်မှာလည်းအဲ့ quality တိုင်းရမှာပဲဖြစ်ပါတယ်ဒါဆိုရင်တော့မိတ်ဆွေတို့ဒီနေ့လေးတိုင်းဒီပို့ကြည့်လို့အဆင်ပြေမယ်လို့ထင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ပါမယ်ခင်ဗျာ